young ye pyu sin tan yo se kai ma zwa ne to lo yit chi naw tha ke yesu ge ta ta sa akai ta ma hou ba pyo shwin na de le so ne kaung si de le ye di ne mingala shi do ne pyo shwin ya song ne ba အတိတ်တည်းထားအလုံးရှိမှတိုင်တယ်လို့ချူဆမ်းမယ်ဒီနေ့မင်္ဂလာရှိဆုံးနေ့အတူတူချစ်ခီးလမ်းနဲ့ပါဘယ်ရင်နေရီတွေတွန်းလိုက်သည်တီထောက်စင်တူပေါင်းဖမ်းမယ်လက်တွေထားဒါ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 အရွယ်လွန်အိုမင်းသွားသည်တီထောက်စင်တူပေါင်းဖမ်းမယ်လက်တွေထားရင ဆိုလို့ရှိရင်ဘယ်လိုသမီးပေါ်မှာမမဲ့ရရှိနေတာအမတ်ကြရတဲ့ဒီလိုဖြစ်နေပါတော့။ Oh my god, you are so nice. မိတ်ကင်းကပုံနေပါ့။အဲ့ဒါဟုတ်တယ်။ဒါဆိုလို့ရှိရင်အဲ့ချိန်ကတည်းကသဘောကျနေတယ်ပေါ့နော်။အခုဒီအစီအစဉ်လေးပုံပေါ်တော့ကာကြီးရတဲ့အားဒီဟာဒီမဲ့ဆုစီ။ဒီမဲ့ဆောင်ပြီးတော့ပုံတော့လုပ်တာ။ဘာပဲဆောင်ပြီးတော့သူစိတ်နေတာ။ရှိခဲ့ကြရင်လေ Not show picture me